အားလုံးမင်္ဂလာပါကျွန်တော်ခုရှင်းပြမှာတော့ကျွန်တော်တို့ memory stick လေးတွေပေါ့နော်ပြတ်သွားရင်ဘယ်လိုမျိုးပြင်ရမလဲဆိုတော့ကျွန်တော်ရှင်းပြမှာဖြစ်ပါတယ်ကျွန်တော်ရဲ့ YouTube အရင်ဆုံးပထမဆုံး channel လေးမှာကျွန်တော်ဒီအကြောင်းတင်ပို့ပါတယ်ကျွန်တော် memory card တွေပြတ်လို့ပဲဖြစ်ဖြစ်ကျွန်တော်တို့ဒီ store ဥပမာ 16K ကနေပြီးတော့တကယ်ပဲ 1K ပဲဖြစ်သွားတာတို့ပြီးသွားရှင်20MB ပဲဖြစ်သွားတာတို့ဘာလို့ပေါ့နော်အဲ့လိုမျိုးဖြစ်သွားရင်ကျွန်တော်ဘယ်လိုပြင်ရမလဲဆိုတော့ကျွန်တော်ရှင်းပြမှာဖြစ်ပါတယ်ကျွန်တော်ဒီကက်လေးကတော့ဒါ 16K ပါ 16GB ပါပြပါဖြစ်โอเค16GB ကိုကျွန်တော်ဒါလေးကိုကျွန်တော်ဆက်မှာထိုးလိုက်မယ်ကျွန်တော်ဆက်မှာထိုးလိုက်မယ်เนาะဒါပြတ်နေတယ်ဘာမှမပေါ်ဘူးဒစ်စတော့ပေါ်တယ်ဒါပေမဲ့ format ချလို့မရဘူးအဲ့လိုမျိုးပေါ့เนาะ format ချလို့လည်းမရဘူးဆိုတော့ဒါဆိုလို့ရှိရင်ကျွန်တော် command နဲ့ CMD နဲ့ပေါ့เนาะဘယ်လိုပြင်လို့ရလဲဆိုတော့ကျွန်တော်ရှင်းပြမှာဖြစ်ပါတယ်တော့ကျွန်တော်ဆက်မှာထိုးလိုက်ပါမယ်โอเคကျွန်တော်ဆက်တယ်မှာဒီလိုမျိုးပေါ်နေပါတယ်ဒီလိုမျိုးပေါ်နေတယ်ဆိုတော့ဘာမှလုပ်လို့မရဘူးကျွန်တော်ဒီတီကောင်းကို format လေးလိုက်ရိုက်လို့မရဘူးဘာမှလုပ်လို့မရဘူးအဲ့ဒါကိုကျွန်တော်တို့ CMD သုံးပြီးတော့ကျွန်တော်ဘယ်လိုမျိုး command port သုံးပြီးတော့ဘယ်လိုမျိုးဖြည့်ရှင်းမလဲဆိုတာကိုကျွန်တော်ရှင်းပြမှာဖြစ်ပါတယ်အဲ့ဒါဆိုပထမဆုံးအနေနဲ့ကျွန်တော်တို့ window key နဲ့ r နဲ့ ram bar ကိုဖွင့်လိုက်ပါ window key နဲ့ r နဲ့ ram bar ဖွင့်ပြီဆိုရင်ဒီထဲမှာကျွန်တော်တို့ di s k p a r t dispatch ဆိုပြီးတော့ okay နေပေးလိုက်ပါ yes no မေးလာခင် yes ကိုဖြည့်ပေးလိုက်ပါပြီးတော့ဒီမှာ dispatch ပေါ်လာပါတယ်တချို့တစ်ခါကြာရင် head is how နေတာလို့ဘာလို့ head is မကောင်းတာလို့ဆိုရင်ကျွန်တော်ကြာတတ်ပါတယ်အဲဒါဒီလိုမျိုးလေးစာတန်းလေးပေါ်လာပြီဆိုရင်ကျွန်တော်တို့ဒီမှာ ISD DISK list ဆိုပြီးတော့ရိုက်လိုက်ပါမယ်ဒါဆိုလို့ရှိရင်ဒါကျွန်တော်ဆက်မှာထိုးထားတဲ့ head တွေအကုန်လုံးသူလာပေါ်တာပါဒီမှာ dis 0 this 0ဆိုတော့ကျွန်တော်ဆက်ကပါတယ်ဟတ်တဲ့900ပါဟတ်တဲ့900ကဒီမှာနှစ်ပိုင်းပိုင်းထားပါတယ်အဲဟတ်တဲ့900မဟုတ်ဘူး sorry ကျွန်တော်220နဲ့223K ပေါ့เนาะညဒါကျွန်တော် asset တွေအသစ်ပြန်စိုက်ထားတဲ့ဟာပါ okay ဒီ this one ကတော့ဒါကျွန်တော်အခုခုနပြတ်နေတဲ့ USB လေးပါ 16K ရှိပါတယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ dispatch တွေရောက်ပြီဆိုလို့ရှိရင်ဒီကနေပြီးတော့ကျွန်တော်တို့ဘယ်ဟာကိုပြင်မှာလဲဆိုတော့ကျွန်တော်တို့ dis 1ကိုပြင်မှာပါ dis 1ကိုပြင်မှာဖြစ်တဲ့တော့ကျွန်တော်တို့ဒီမှာ select se ect select dis sk select dis 1 dis 1ကိုပြင်မှာဖြစ်တဲ့တော့ကျွန်တော်တို့ dis 1လို့ပေးပါမယ်ကျွန်တော်ဒီနေရာမှာအရင်ရေးကြည့်ပါတယ်တကယ်လို့ဒီ dis 1နေရာမှာ dis 0ဆိုတာသွားပြီးတော့ဒီနံပါတ်ထည့်ပေးလိုက်မယ်ဆိုလို့ရှင်ကျွန်တော်ဒီ hash key ကိုကျွန်တော်ဖြည့်ဆည်းလိုက်တယ်လို့ဖြစ်သွားမှာပါအဲ့တော့ဒီနေရာအရင်ရေးကြည့်ပါတယ်ကျွန်တော်ဘယ်ဥစ္စာပြင်ချင်လဲဆိုတော့ကျွန်တော်ရွေးပါကျွန်တော်ပြတ်နေတဲ့ဥစ္စာဒီ 16K ဒီဟာလေးပါ okay ဒီမှာတော့ကျွန်တော် test 1လောက်လိုက်ပြီပြီးတော့ကျွန်တော်ဒီနံပါတ် under ခေါ်လိုက်မယ် okay select test 1ကို test 1ကို select ပေးပြီဆိုလို့ရှင်ကျွန်တော်နောက်တဲ့စာတစ်ခုထည့်ရိုက်ပြမယ် s e a e c t slash p a r t i n d i o n partition 1 okay slash partition 1ကျွန်တော်ရိုက်လိုက်ပါပြီပြီးလို့ရှိရင်ကျွန်တော်တို့ဒီမှာနောက်တစ်ကြောင်ရိုက်ပြီးတော့ enter ခေါက်လိုက်ပါပြီပြီးရင်ကျွန်တော်နောက်တစ်ကြောင်ထပ်ရိုက်ပါမယ် d e a e d e delete p a r t i n d i o n delete partition okay အဲ့ဒါဆိုရင်ကျွန်တော် enter ခေါက်လိုက်ပါမယ်အနာခရပြီဆိုလို့ရှိရင်ကျွန်တော်မပူပါနဲ့တော့ဒီစာတွေကိုကျွန်တော်ဒီမှာဒီ notepad လေးနဲ့အောက်မှာကျွန်တော်ဒီ video ရဲ့အောက်က description ထဲမှာကျွန်တော်ဒီစာတွေကိုထည့်ပေးပါမယ်။စာတွေမမှတ်မိမှလည်းမပူပါနဲ့ကျွန်တော်ဒီရာလေးကိုအဲ့ description ထဲမှာထည့်ပေးပါမယ်။ဒီမှာကျွန်တော်တို့ select partition 1ပြီးလို့ရှိရင်ဒီမှာ delete partition ပြီးတော့ပါပြီ။ပြီးရင်ဒီမှာကျွန်တော်တို့အောက်မှာ partition ဆိုပြီးဆက်ရိုက်ပါမယ်။ p a r t i n d i o n partition okay partition ကိုရိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ create primary partition လို့ထည့်ရိုက်ပါမယ် create create primary partition create primary partition ဆိုပြီးတော့ enter ခေါ်ပါမယ် okay ပြီးတော့လို့ရှိရင်ကျွန်တော်ဒီထက်မှာ
CLEAN ဆိုပြီးတော့ကျွန်တော် enter ထပ်ခေါက်ပါမယ် okay ပြီးတော့ဆိုလို့ရှိရင်ကျွန်တော်တို့ဒီထက်မှာ CREATE create PARTITION create partition primary ဆိုပြီးတော့ကျွန်တော်တို့ထပ်ရေးပါမယ် create partition ဒီနားလေးမှာ space bar ချပေးပါ sorry partition p r i m a r y okay လိုလိုမျိုးရေးပြီး enter ခေါက်လိုက်ပါဟုတ်ဒါဆိုလို့ရှိရင်ကျွန်တော်တို့ခုနက format ချလို့မရတဲ့ဥစ္စာလေးကကျွန်တော် format ချလို့ရနေပါပြီ။ Okay ဒီမှာเนาะ။ Okay ဒါလေးကိုကျွန်တော်တို့ format ချကြည့်လိုက်အောင်။ format ချရင်ဒီ quiz format ဆိုတာလေးကိုကျွန်တော်တို့အမှတ်ချပေးပါ။ပြီးရင် start ကိုနှိပ်လိုက်ပါ။ပြီးရင် okay နှိပ်လိုက်ပါ။โอเคဒါဆိုရင်ဒီမှာကျွန်တော်ရဲ့ငကိုမူလအတိုင်း 16K အတန်လေးပြန်ကောင်းသွားပါပြီ။ Okay အားလုံးလိုက်လို့ကြည်လို့အဆင်ပြေမယ်လို့ကျွန်တော်မျှော်လင့်ပါတယ်။ဒါဆိုလို့ရှိရင်ဒီနည်းလေးနဲ့ကျွန်တော်တို့တခြား USB drive တွေmemory card တွေပြတ်တာပဲဖြစ်ဖြစ်ပုံမှန် 15K 16K 16K ရှိတာကိုပြောမယ်ဆို 15K ဖြစ်သွားတာတို့ပြီးတော့ 20MB ဖြစ်သွားတာတို့ဘာလို့ပေါ့နော်။အဲ့လိုမျိုးဖြစ်တာလေဘယ်လိုပဲဖြစ်ဖြစ် memory card ပြတ်ပြီဆိုရင်ဒီနည်းလေးနဲ့ပြင်ကြည့်ပါ။အဆင်ပြေနိုင်ပါတယ်။ဒီဗီဒီယိုလေးကသင်ငယ်ချင်းတို့အတွက်တကယ်ပဲအကျိုးရှိတယ်ဆိုလို့ရှိရင် like and share လေးနဲ့အားပေးပါပြီးရင်ဒီဗီဒီယိုလေးရဲ့အောက်က subscribe ဆိုတဲ့အနီအောင်စာတမ်းလေးကိုနှိပ်ပြီးတော့ဘေးနားပေါ်တာလက်ခေါင်းလောင်းလေးကိုနှိပ်ပေးပါဒီလိုမျိုးလုပ်ထားလို့ရှိရင်ကျွန်တော်ဗီဒီယိုအသစ်တင်နိုင်တင်နိုင်မှာသင်ငယ်ချင်းတို့ရဲ့ YouTube အကောင့်ကိုအသိပေးချက်ပို့ပေးနေပါဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်